မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဧပြီလ2ရက်နေ့မနက်ခင်းမှတင်ပြပေးမယ့် Radio NUG စီရီသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါရယ်ခင်ဗျာအခုပထမဆုံးတပုတ်အနေနဲ့၄ကီကောရေကန်ကုန်းစကန်သိန်းတိုက်ပွဲမှတ်တမ်းတပ်ပုံများကို Federal Wings ထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။ကရင်ပြည်နယ်မြောက်ပြည်မြို့၄ကီကောဒေသရှိစစ်ကောင်စီရဲ့ရေကန်ကုန်းတပ်စခန်းသိန်းတိုက်ပွဲမှာတပ်ပုံမှတ်တမ်းများကိုတိုက်ပွဲမှာပါဝင်ခဲ့တဲ့ Federal Wings Drone တပ်ဖွဲ့ကဧပြီလ၁ရက်နေ့မှာထုတ်ပြန်ပြသခဲ့တာပါ။အဆိုပါရေကန်ကုန်းတပ်စခန်းကိုမတ်လ31ရက်နေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးတော့စကန်သိန်းတိုက်ပွဲအတွင်စစ်ကောင်စီတပ်ရဲ့ထိခိုက်သေးဆုံးမှုအခြေအနေတွေကိုတော့ဖော်ပြထားခြင်းမရှိပါဘူး၎င်းစကန်အတွင်းမှာစစ်ကောင်စီတပ်သားများအနေနဲ့တော်လှန်ရေးတပ်များနဲ့အေးစေးပူးပေါင်းခြင်းမရှိခဲ့တာကြောင့်တိုက်ခိုက်ရခြင်းဖြစ်တယ်လို့ Federal Wings Drone အဖွဲ့ကငါတို့ Cobra ဗိုလ်ကြီးတွေဒီလောက်သဘောကောင်းနေတာတောင်မှအေးစေးမပူးပေါင်းခြင်းရင်တော့ကိုထိုင်နဲ့ကိုကန်လို့ဆိုပြီးရေကန်ကုန်းတပ်စခန်းရဲ့ထိခိုက်ပျက်စီးမှုဓာတ်ပုံများကိုပြသခဲ့တာပါအဆိုပါစစ်စင်ရေးကို Cobra Federal WingsKNDU Federal Wings နဲ့အခြားသော drone တပ်ဖွဲ့များပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်။ကရင်ပြည်နယ် KNU တပ်မဟာ6ဒေသများမှာယခုရက်ပိုင်းအတွင်းတိုက်ပွဲများပြင်းထန်နေပြီးတော့ KNL ဦးဆောင်တဲ့တော်လှန်ရေးတပ်များကမြဝတီသင်္ကန်းညီနောင်၄ကီကောဖလူဝေါ်လီစတဲ့ဒေသများမှာစစ်ကောင်စီတပ်စခန်းများကိုအရှိန်မြှင့်ထိုးစစ်ဆင်နေကြတာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဆလဘီပခုတ်ကူမြို့လာဝကယုံကိုလာရောက်တဲ့လာဝကဦးစီးအရာရှိနဲ့အတူ၎င်းအားလုံခြုံရေးယူပေးထားတဲ့စစ်ကောင်စီတပ်သားများကိုကာကွယ်ရေးတပ်ဖွဲ့များဖောက်ခွဲတိုက်ခိုက်တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ဧပြီလ1ရက်မနက်8:26မိနစ်အချိန်မှာပခုတ်ကူမြို့စစ်ကောင်စီလက်အောက်ခံလာဝကဦးစီးအရာရှိနဲ့အတူ၎င်းအားလုံခြုံရေးယူပေးထားတဲ့စစ်ကောင်စီတပ်သား9ဦးကမှအင်စီကား2စီးဖြင့်လာဝကယုံအတွင်းကိုလာရောက်ချိန်မှာတပ်ဖွဲ့ဝင်များမှမိုင်းပွိုင်းဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့အတည်ပြုပါတယ်။ပခုတ်ကူမြို့လာဝကယုံဟာစစ်ကောင်စီလက်အောက်မှာပုံမှန်လေပတ်လျက်ရှိပြီးတော့လက်ပီးလက်ယူမှုများတော်လန်ရေးတပ်ဖွဲ့ဝင်များရဲ့မိသားစုများနဲ့တော်လန်ရေးတပ်ဖွဲ့ဝင်များရဲ့အသက်အိုးအိမ်ကိုအကျိုးရုပ်စေရန်အချက်အလက်များအားစစ်ကောင်စီတပ်သို့ပေးပို့ကာကူညီလျက်ရှိခြင်းစစ်ကောင်စီတပ်များတပ်ဆွေးထားလျက်ရှိခြင်းတို့ကြောင့်တပ်ဖွဲ့များမှတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့မြိုင်ပကဖကပေါ်ပြထားပါတယ်။ထို့တိုက်ခိုက်မှုမှာလက်ပီးလက်ယူလုပ်နေသူဝန်ထမ်းတအူးတည်ဆုံးပြီးတော့လက်နက်ကင်ဆောင်ထားတဲ့စစ်ကောင်စီတပ်သားတအူးထိခိုက်ဒဏ်ရာရရှိခဲ့တာပါ။ပြည်သူများအနေနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ယုံများတက်ဆွေးထားတဲ့နေရာများအားတွာလာခြင်းမပြုရန်တားမြစ်ထားပြီးတော့စစ်ကောင်စီတပ်ရဲ့ယုံများတက်ဆွေးထားတဲ့နေရာများအားပျောက်ကြားနည်းဖြင့်ဆက်လက်တိုက်ခိုက်သွားမယ်လို့ဆိုထားပါတယ်။တိုက်ခိုက်မှုအားမြိုင်ပကဖတက်ရင်3တက်ခွေး4နဲ့ The Red Reporters ပခုတ်ကူတို့မှတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။ဆလဘီတဝဲမှာစစ်ကောင်စီကား2စီးတိုက်ခိုက်ခံရပြီးတော့ဒဇီးတိမ်မောက်ကထိခိုက်သေဆုံးသူ40ခန့်ရှိတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်။တနင်္သာရီတိုင်းတဝဲမြို့နယ်ရေးတဝဲကားလမ်းမပေါ်မှာအမတ332တက်ရင်ကိုအင်အားဖြည့်တင်းရန်လာတဲ့စစ်ကောင်စီကား2စီးကိုတော်လန်ရေးတပ်ဖွဲ့များကစောင့်ကြိုတိုက်ခိုက်ခဲ့ရမှာကားတစ်စီးတိမ်မောက်ခဲ့ပြီးတော့စစ်ကောင်စီတပ်သား40ခန့်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဗာတူတက်မတော်ကတရင်ထုတ်ပြန်ထားပါတယ်မလ31ရက်နေ့မနက်ပိုင်းမှာရေပြူမြို့နယ်ကလိန်အောင်မြို့မှဇဟာကျေးရွာမှာရှိတဲ့အမတာ332အမြောက်တရင်ကိုအင်အားဖြည့်တင်းရန်စစ်ကောင်စီတပ်သားများလိုက်ပါလာတဲ့မြေတေကားနှစ်စီးကိုတော်လန်ရေးတပ်ဖွဲ့များမှစောင့်ကြိုပစ်ခတ်တိုက်ခိုက်ခဲ့တာပါအဲဒီလိုပစ်ခတ်တိုက်ခိုက်ခဲ့မှုကြောင့်ကားတစ်စီးတိမ်မောက်သွားခဲ့ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်အယောက်20ထက်မနည်းသေဆုံးခဲ့တယ်လို့ဗာတူတက်မတော်တရင်ပြန်ကြားရေးတာဝန်ခံကပြောပါတယ်အဲဒီနောက်မှာစစ်ကောင်စီကားတစ်စီးပြန်လှည့်လာပြီးတော့လက်နက်ကြီးလက်နက်ငယ်များနဲ့ပြန်လည်ပစ်ခတ်ခဲ့ပေမဲ့တော်လိုင်းရဲဘော်များအထီးကိုင်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ထီးကိုင်းတည်ဆုံသွားကြတဲ့စစ်ကောင်စီတပ်သားများကိုပြန်လည်တည်ယူသွားခဲ့ကြပြီးတော့ဖြက်စီးသွားတဲ့ကားကိုတော့စစ်ကောင်စီကဧပြီလ1ရက်နေ့မနက်ပိုင်းမှာမီးရှို့ဖြက်စီးခဲ့တယ်လို့သိရပါတယ်။ဆိုပါတိုက်ခိုက်မှုကိုပါထူးတက်မတော် BHA နဲ့ KNL တက်မဟာ6တရင်29တို့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပြီးတော့2024ခုနှစ်အတွင်းစီရေးအရှိန်တိုးမြှင့်သွားမှာဖြစ်တယ်လို့၎င်းတို့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။ဆလဘီချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ရဲ့ဒုတိယအကြိမ်အထွေထွေညီလာခံကို၄ချောင်းတိုက်ခိုက်မှုကြားမှအောင်မြင်စွာကျင်းပနိုင်ခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ရဲ့ဒုတိယအကြိမ်အထွေထွေညီလာခံကိုမလ30ရက်နေ့မှာဧပြီလ1ရက်နေ့အထိ၄ချောင်းတိုက်ခိုက်မှုကြားမှအောင်မြင်စွာကျင်းပနိုင်ခဲ့ကြပါတယ်လို့ဧပြီလ1ရက်နေ့မှာချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ကတရားဝင်အသိပေးဖော်ပြထားပါတယ်။
အရင်ညီလာခံမှာတဘာပတိစစ်ဦးစီးချုပ်ဒုတိယစစ်ဦးစီးချုပ်စစ်ဒေသမှုစီမံညွှန်ကြားရေးမှုဌာနမှုများဗျူဟာမှုများတက်ရင်6ရင်းမှာရှိတယ်တက်ရင်မှုများဒုတက်ရင်မှုများနဲ့ဘဟုကာကွယ်ရေးကော်မတီဝင်များတက်ရောက်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ